Isyahi Bridodina Nyayena Ladonza Navosa Brivogina Brivozidonza Nadukina Dagadi Bhagawa Visyatani Didameva Buddha Banadi Isya Bisiliva Dodi Bridodina Nyayena Sinjato Nilampi Ladonza Yashi Goya Adwalago Navosa Brivogina Abimasido Donzon Jimpi Brivozi Donza Donzon Andon Halago Kena Chanyanda Dalula Gugu Nadaka Mata Gambi Idi Ido Bhagawa Myaswa Vyadi Visyanda Nidita Miva Bisiliva Gumidwe Yedali Pibolado Bisiliva Gumidwe Yedali Pibodalado Doswa Bongo Budo Myaswa Benedi Hojaro Mui Bisiliva Gumidwe Pibolade Donza Bonisani Diazago Dali Myaswa Vya Hojabire Bisiliva Goshavure King Hamadiada Nilafi Javuyaki Golekede Diada Nilafi Javula Yashi Lade Bisiliva Go Ragadona Moha Asashi de Gilidari Machi on Donzon Dabo Surale Alon Kakevare Hilo Vyashinga Bisiliva Go Midwe Biro Shibo Lade Diazagari Go Vajika Myaswa Hobire Fellow say Hole Siwaya Dalu Mahisa Udare Dinyadodia Siwaya Liapin Dalu Azago Hisa Tigai Nigwaye Udare Yin Night Udare 1 by night Dinyadosan Side Bogo Dia Filia E Agongo Shanet Top and Jibido, no? 1 by goes on Side Bogo Chisama Benedum Piasinga, the Nalu Horala, Madanalo Horala. And she had the Gairi Vetogan and Naga Hoga Dilas in the Digmari, Matokanya. No? Papilos are Mabiota, no? Siwaya Dalu Mahisa Udare Dinyadodi Yadi. Siwaya Dalo Obi, Lady Wabi, rather than now we know the Gilated Nabagina Obana Bisia Ade Wanda Udare Dayadodi. Siwaya Dalu Mahesa Udre Dinyadodi Yadi Siwaya Dalu Mahesa Udre Dinyadodi Yahudiga Siwaya Slayapi Dalu Azago Obile Dawabi Pinya Tauta Leve Rather than another you abonate with a memory that Nadiago we know the dog show check layer Rather than Nalibu Tokiaba Shane Agongo Nenali Top Pinya Mira, Sigo, Dembito, Dirada Nago, Tokyo Sama, no? Tokyo Miro, but let's delay Jena Megina Yenanda Nilanti Obana, busy people like that, busy Livadoko Ade on the Mami Webe. Gilinda, and ye a two beyond needed Nilanti people like that, busy Livago, Veroma, Mami Webane. Udre Dayadadia Udre 1 by night Dayada sounds that Bogo Dia Filia E 1 by good training social that Bogo Pisama Ido Busy Livago Madiada Nilafi Shafu Yashigame so you two busy go Madonza Boyanle Josa Atoba Belu Josa Atomle Agango Shanet Toby Pinya Bido Mimi and Sitago Jimmy Tenali Tabida Disago Mazami or Josa Zama no Madiana Nilafi Shafu Yashi busy Wutu go le Piasin those where I go Manicha not a go the other Nilafi Shafu Yashi busy Wutu Chicken Yele to busy Wutu Abonate Dweda Memo needed Gone so that rather definitely people Mala Mimi Agango Shanet Toby Phoenix Yakwa Bidoma Randa Danago Babe Bizama Tagaro Ajanza Beto Nive and Nuza Abhi Babe Nisnigara Yagale Yoga, no? This is a wagon singing video, don't do again. Randa Dana Philo, these ones were Ahara. The Ahara go find me Dajileva Sabi Shujiva Kala among Lily Driven. Kala Damo Madisile, Dizoda, Bo says a Yagabi, some of them, she born near Uruza Yogi Fide. Kala Dakodugo Dagwagi. But how we are what is over your Azena Yada others will be the Vodia Shikushi.
ထိုရှင်မြတ်သောယုတ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တွင်ကြီးဝိပဿနာရှုပေးရတယ်ဒီအစာကိုမစမ်းမိအောင်အာဂမုံရှာလေးနဲ့ထောက်ပြီးတော့ဖိနှိပ်ရတ္တတဏှာကိုဖိနှိပ်ညှက်ကွက်ထားပါထားပြီးတော့ဒီအစာရကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုပါဒါကတစ်ချက်ဒီအစာရအပေါ်၌တွေ့တမင်မောနေတဲ့ရတ္တတဏှာဥဆောင်နေတဲ့လောဘဒိဋ္ဌိအုပ်စုဆိုကြလို့နော်လောဘအုပ်စုလောဘမှုစိတ်စေတသိက်နံတရားစုတွေကိုလည်းဉာဏ်နဲ့ပိုင်းခြားယူပြီးတော့ဒီနံတရားစုတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုပါသုံးသပ်ပေးပါဒါကတစ်ချက်မိမိတဏ္ဍမတိရှိနေတဲ့ယုတ်တရားနံတရားအလူကံပုဂ္ဂိုလ်အလူပေးတဲ့ပုဂ္ဂိုလ်များတို့တဏ္ဍမတိရှိနေတဲ့ယုတ်တရားနံတရားတွေကိုလည်းသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုပါအဲဒီလိုဝိပဿနာရှုပြီးတော့ရတ္တတဏှာကိုပယ်ဖြုတ်လျက်ဝမ်းပိုက်ကိုစောင့်စည်းစမ်းပါပိုက်ကလေးတစ်လုံးစောင့်စည်းကိုဘုရားရှင်ညွှန်ကြားနေနော်ဒီဝမ်းပိုက်ကိုမစောင့်စည်းနိုင်တဲ့အတွက်ဘာဖြစ်တယ်ဒီပစ္စည်းလေးပါအပေါ်မှာမတရားသောနိလန်းဖြင့်ရဖို့ရန်ကြံစည်စိတ်ကူးတယ်ရှားဖွေတယ်မတရားသောနိလန်းဖြင့်ဘုရားရှင်မနှိမ့်ချိုက်တဲ့နိလန်းဖြင့်ရရှိတဲ့ဒီပစ္စည်းလေးပါတွေကိုလည်းသုံးဆွဲကြသုံးဆွဲလိုက်ခဲ့ရင်ဘာဖြစ်မလဲလျှာကိုရာဂမိတွေကပူလောင်စေလိမ့်မယ်ဒေါသမိတွေကပူလောင်စေလိမ့်မယ်မာမာနဣဒ္ဓမစ္စရိယအစရှိတဲ့မိတွေကလည်းထပ်ပြီးတော့ပူလောင်စေလိမ့်မယ်ထိုမိတွေလောင်မြိုက်ခံခဲ့ရမယ်ဆိုရင်ဘာဖြစ်မလဲတသမိစေတမယေကာလံကရိယဌာနမေတ္တဝိသတိယဒွေနာဂတိနာအညတရံဂတိကိသိယနိရိယဝတိသနာယောနေဝဘိက္ခဝေစိတ္တရတို့တသမိန်သမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရပနှောင်ဖွဲ့၍တည်နေတဲ့ထိုချိန်ကမြို့၌ဇေကလံကရိယအကယ်၍မြတ်တည်သောညအံယေဝတတိဤသို့တည်သောခဲ့သည်ရှိသောနိရိယဝငရေမူလီဖြစ်သောတိရစ္ဆာနယောနိဝတိရစ္ဆာမူလီဖြစ်သောတိရစ္ဆာန်ယောနိမူလီဖြစ်သောဒွိနံဂတိနှင့်နှမျိုးသောဂတိတို့တွင်ယအိညတရံဂတိအကျင့်အမှန်မှထတဘာဘာသောဂတိတို့ကိစ္စယလာရောက်လျာ၏ဧတထနံဤငရေတိရစ္ဆာန်ဟုခေါ်ဆိုသောနှမျိုးသောဂတိတို့တွင်တမျိုးမျိုးသောဂတိတို့လာရောက်ရာခြင်းဟုခေါ်ဆိုသောဤအကြောင်းရာမျိုးသည်ဝိသတိထင်ရှားဧကံရှိနေသည့်အမှန်သာတည်းရတ္တတဏှာလေးကိုအကြောင်းပြုပြီးတော့ပြုနေရတ္တတဏှာလေးအစမပြတ်ဖြစ်နေတော့ဘဝတစ်ခုအဆုံးသတ်ခဲ့မယ်နှစ်သက်တရားမှုဖြင့်ရစ်ပတ်နှောင်ဖွဲ့ပြီးကြည်နေတော့ဘဝတစ်ခုကိုအဆုံးသတ်ခဲ့ရမယ်မရဏတဏှာဆိုရဲ့နေရာကိုရတ္တယုံအပေါ်၌တွေ့တယ်မိမောတဲ့တဏှာတရားခြေကနေရာယူသွားခဲ့မယ်ဆိုရင်ငရဲနဲ့တိရစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘုံဘဝသို့ရောက်ရှိမယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကံတည်ရှိနေပါလေ။ဒါနဲ့တော့ဒီကကြီးလေဒီလိုဆိုရင်ငရဲတိရစ္ဆာန်ပိဋကအတုရကယ်လို့ခေါ်ဆိုအပ်တဲ့အပယ်လေးပုံကိုပိတ်ချနိုင်တဲ့စွမ်းအားရှိတဲ့ဒီရတ္တတဏှာကိုတိုက်ဖြတ်ပြစ်ဖို့တော့မလိုဘူးလား။ဟုတ်ပါလေ။ဒါကြောင့်ဘုရားရှင်ကပိဿဝကဏဉာဏ်ဤနဲ့ဆင်ခြင်ပြီးတော့ဝိပဿနာမကျွတ်နိုင်သေးခဲ့ရင်ပိဿဝကဏဉာဏ်နဲ့ဆင်ခြင်ပြီးတော့မှဒီအစဟရတွေကိုမြှဝဲစမ်းမှာဝိပဿနာရှုနိုင်လို့ဝိပဿနာနယ်ရဲ့ရောက်ခဲ့မယ်ဆိုရင်လေခေါင်းကပြောခဲ့တဲ့အတိုင်းစားမဲ့အာဟာရရတ္တတဏှာမိမိတဏ္ဍမတိရှိတဲ့ယုတ်နံပရမတ္ထတတအလှပေးတဲ့ပုဂ္ဂိုလ်များထို့တဏ္ဍမတိရှိတဲ့ယုတ်နံပရမတ္ထတတတွေကိုသိသိပြီးတော့ဒီယုတ်တရားနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ဝိပဿနာရှုပြီးတော့အစာရအပေါ်၌တွေ့တမမောတဲ့တဏှာတရားကိုဖြောက်ဖြက်လျက်တရားတော်နိလဖြင့်ရှားဖွေရရှိတဲ့ဒီပစ္စည်းဝတ္ထုအပေါ်၌ဒါကဒေါသမောဟမိတွေမလောင်မြဲအောင်အစာဟရကိုစားသုံးပါအဲ့ဒီလိုစားသုံးခဲ့ရင်ဥဒရေတန်ရတောတိယဝမ်းပိုက်ကိုစုံစည်းမှုနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဘုရားရှင်ပေးတဲ့နိစ္စနိတွေကလိုက်နာပြုကျင့်ခဲ့မယ်ဆိုရင်လည်းသန္တရာဝစီရဲ့ဒုက္ခမှလွတ်မြောက်နိုင်တဲ့စွမ်းအားရှိပါတယ်မလိုက်နာဘဲနဲ့လျှာကိုအလွန်လိုက်နေခဲ့မယ်ဆိုလို့ရှိရင်လည်းဒီရတ္တတဏှာကမရဏတဏှာဆိုရဲ့နေရာကိုယူသွားခဲ့မယ်ဆိုရင်ဘယ်ရောက်နိုင်တယ်လဲအပယ်လေးပုံရောက်နိုင်တယ်ဘုရားရှင်ရဲ့ပညာပေးစနစ်ကလေးတွေပဲနော်ဒါကြောင့်ဒီပညာပေးစနစ်ကလေးတွေကိုအရှင်နာလကမထေရကိုဘုရားရှင်ကနှီးပေးပြီးဟောပြီးတော့အရှင်နာလကမထေရကယူသေးစွာဥထိပ်ရွယ်ပန်းဆင်းပြီးတော့လိုက်နာပြုကျင့်တယ်ဒီနေ့တရားနာပရိသတ်တွေလည်းမိမိရဲ့အကျိုးကိုလွတ်လပ်တောင့်တခဲ့တယ်ဆိုရင်ဒီအဆုံးအမသာသနာတော်တရားစကားလေးတွေကိုယူသေးစွာဥထိပ်ရွယ်ပန်းဆင်းပြီးတော့လိုက်နာပြုကျင့်ဖို့မကောင်းဘူးလားကောင်းပါဘူးကောင်းပါလေ
harani teluk adwana aluk mamyasi jimu piasin ka no ke not the coup was a hole alina sido satiyana sabibu sitiye niramaganda adito vyama sriya parayano Goto moniya jo pribago jijan jogo pamya atolya sito yahando di Alina sido satundo songneto sita masidi lidiya piliya I Nasabibu sinte myazwado kaisa awawado nai lebe jansi seiku mu masiliya Niramaganda kilita dihudo anyi hokinde bogodi Hodawa piwe Adito danadito phi midwe mu mashite bogodi hodawa piwe Vyamasriya parayano tadana vyamasriya mega vyamasriya ho khosu addo Myado jinsin vyamasriya lin lelayaung yashite bogo myo di tiya philiya I Mona khore menya punya Aduthapi arhata menya ko yalode Turogong mangayin ba phiya male Alina siddha Tunto songni nidde siddha mashibane Arhadame ko maya machin nga nak ko bedoma masofu ingo bedoma mapyanbu so de khanye de di siddha ko mui thama Bende don daga yi de digma yi de mui nai ba Ne bare no Thokhane piyitha kara toro li ne ni bare no Tunto songni nidde di siddha ko Phyasin ka amatan yumbong bare Daga yi de ko mayon ja u Hobaka digma yi de ko mayon ja uတရားလို့တော့ဖြင်းတော့ဘုန်းကြီးအားရှိပါတယ်နော်တကယ်ယုံမယုံတော့မသိဘူးနော်သူကတွန့်တွန့်နဲ့စိတ်တက်စရကဘာလဲလို့မေးရင်တော့နေသံကုသလနာဓမ္မနံဘာဝနာယအဋ္ဌိတဂရိတယအကုသိတစိတ်ဒောသဘဝေယနေသံအမြဲကုသလနာဓမ္မနာကုသိုလ်တရားတို့ကိုဘာဝနာယပွားများအထောက်ခြင်းကအဋ္ဌိတဂရိတယအယောအသေးအလေးမြတ်ပြုခြင်းဖြင့်အကုသိတစိတ်ဒောသနောက်သို့တွန့်ဆုတ်သောစိတ်ဓာတ်မရှိတဲ့ပုဂ္ဂိုလ်မျိုးသည်လီဘဝေယဖြစ်လေရ၏ကုသိုလ်တရားတွေနဲ့အမျက်မပြတ်ပွားများအထုဖို့ရန်အတွက်ရိုးရိုးသေးသေးလေးလေးစားစားနဲ့လိုက်နာပြုကျင့်ပြီးတော့ပြင်းရည်တဲ့စိတ်ဓာတ်နောက်ကိုတွန့်ဆုတ်နေတဲ့စိတ်ဓာတ်မျိုးရှိတဲ့ပုဂ္ဂိုလ်မဖြစ်ပါစေနဲ့မပြင်းရည်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်နောက်ကိုတွန့်တုံဆုံးနေသွားတဲ့စိတ်ဓာတ်မရှိတဲ့ပုဂ္ဂိုလ်သာဖြစ်ပါစေဒီလိုဆိုလို့ရှိရင်ဆယ်လောက်ပဲလာပြီးတရားဝင်တဲ့ပုဂ္ဂိုလ်တွေကဘယ်ထက်မှပါကြမလဲစဉ်းစားကြနော်ကြက်တောင်လေးကိုမီးရှို့လိုက်တဲ့အချိန်ခါမှာဒီကြက်တောင်လေးကဘာဖြစ်သွားလဲနောက်တွန့်သွားတယ်ကောင်းမှုကုသိုလ်ဆိုတဲ့သမထဘာဝနာဝိပဿနာဘာဝနာလုပ်ငန်းခွင်လေးတွေနဲ့တွန့်ပိတ်လိုက်တဲ့အချိန်ခါမှာစိတ်ဓာတ်ကဘယ်ရောက်သွားလဲနောက်ကိုတွန့်ဆုတ်သွားတယ်ဒီငယ်လောက်ကြတော့တွန့်ဆုတ်သွားတယ်ဒီချုပ်ကလည်းသူတို့များနင်းပြရမယ်ပုံစံပဲကိုယ်လက်တရားလေးကြက်လိုက်တာဖျားတဲ့လာပြီဟုတ်တယ်မလားသူတို့ပဲနင်းပြနှိပ်ပြရတော့မယ်ပုံစံနဲ့လာပြီးဘုန်းကြီးစကားပြောနေနော်ဒီတော့တွန့်တွန့်ဆုံးနေတဲ့စိတ်ဓာတ်ကိုဘုရားရှင်ကဘယ်တော့မှမနှိမ့်ချင်ကုသိုလ်တရားတွေကိုကြိုးစားအထုတ်တဲ့အပိုင်းမှာတွန့်တွန့်ဆုံးနေတဲ့စိတ်ဓာတ်ကိုဘုရားရှင်ဘယ်တော့မှမနှိမ့်ချင်အကုသိုလ်တရားတွေကိုကြိုးစားအထုတ်တဲ့အပိုင်းမှာတော့တွန့်တွန့်ဆုံးနေတဲ့စိတ်ဓာတ်ကိုဘုရားရှင်ကချီးကျူးတယ်အကုသလနံဓမ္မနံပဟာနာယဝါယမောအကုသိုလ်တရားတွေကိုပင်နေအောင်အပြင်းထန်ကြိုးစားအထုတ်ပါဒါဘုရားရှင်ချီးကျူးကုသိုလ်တရားတွေဒုဘောအောင်ကြိုးစားအထုတ်တဲ့အပိုင်းမှာလည်းမတွန့်တွန့်မဆုတ်နေတဲ့နောက်ကိုမဆုတ်တဲ့စိတ်ဓာတ်ကိုဘုရားရှင်အမတန်နှိမ့်ချိုက်တယ်ဒီစိတ်ဓာတ်တွေကနိဗ္ဗာန်ရောက်အောင်တွန့်ဖို့ဘောဖြစ်တယ်ကုသိုလ်ရေးလုပ်ငန်းတွေမှာတွန့်တွန့်ဆုတ်တဲ့စိတ်ဓာတ်ရှိတယ်သူတို့ဘာကိုကျွမ်းခံတဲ့လုပ်ငန်းရကြတော့အမတန်နောက်မဆုတ်တဲ့စိတ်ဓာတ်ရှိတယ်ဩဒါလေးတွေပြစ်ထားလို့ပဲဖြစ်မလဲကိုမိထားတဲ့မွေးကိုမငိမ့်လို့ပဲဖြစ်မလဲအကြောင်းပြချက်ကြီးတွေသိကောင်းတယ်နော်ဟန်ကြတယ်သူ့အကြောင်းပြချက်နဲ့သူဒီလိုဘုန်းကြီးဘက်ကလည်းပြန်ပြောပါတယ်အဲ့ဒီလိုစိတ်ထားမျိုးရှိရင်သိတ္တရမင်းသားဘယ်တော့မှဘုရားမဖြစ်ဘူးလို့ဘုန်းကြီးကပြန်ပြောတယ်ဘာဖြစ်လို့လဲဒီညပဲရာဟုလာလေးမွေးတယ်ဒီညသူထားမဖြစ်ခဲ့ဘူးလားထားဖြစ်ခဲ့ပါတယ်မေမင်းကြီးကရတော်တရားလည်းသူမထားခဲ့ဘူးလားထားခဲ့တာပဲဟာထားလို့ဘယ်တော်မလဲဆိုတဲ့စိတ်ဓာတ်ရှိခဲ့ရင်သူဘုရားဖြစ်ပါမလားမဖြစ်ပါဘူးဒါကြောင့်ကိုယ့်ဟာနဲ့ကိုယ်တဏှာဆိုတာကလှဲ့တာပါနော်လက်ွက်ကလေးတွေကိုသူကအမျိုးမျိုးလှုပ်ပေးတတ်ပါတယ်အဲ့ဒီလက်ွက်ထဲမှာနစ်မျောပြီးတော့နေကြမယ်ဆိုလို့ရှိရင်တော့ကုသိုလ်တရားတွေကိုအထုတ်တဲ့အပိုင်းမှာဆုံးနေတဲ့စိတ်ထန်ရှိနေတဲ့ပုံကိုယ်တွေဖြစ်သွားပြီ
ရင်းရည်တဲ့စိတ်ထဲရှိတဲ့ပုဂ္ဂိုလ်တွေဖြစ်သွားပြီဒီလိုပုဂ္ဂိုလ်မျိုးတော့ဘယ်တော့မှမဖြစ်ပါသေးနဲ့ဘုရားရှင်ကတိုက်တွန်းတယ်နော်နောက်တစ်ခုနတ်ဇာပိဘဟုစိန်ကြီးဉာဏ်စီစိတ်ကူးမှုလည်းမများပါနဲ့တချို့ပုဂ္ဂိုလ်တွေကစိတ်တွေကလည်းအပြင်သိထွက်တယ်ဗျာဘာတွေများစဉ်းစားနေတယ်လို့ပြီးတော့ဟိုဟာစဉ်းစားတရားစဉ်းစားဟိုဟာတရားဆိုတော့ဘာတွေလဲဘုရားထမ်းမင်းကြီးသူကဟိုဟာတရားကြတော့သူသိမဖြေတော့ဝိနဲ့ကြောင့်မှလုပ်လိုက်နော်ခုဘုရားရှင်ကလည်းသိပါတယ်အဲ့ဒီဟိုဟာတရားတွေရှိနေတယ်ဆိုတာသိတော့ဘုရားရှင်ကဘာဖြစ်လဲနတ်ဇာပိဘုစိန်တိဟိုဟာတရားတွေများများကြီးမစဉ်းစားပါနဲ့နိဗ္ဗာန်ကိုလိုချင်ဟိုဟာတရားတွေကိုစဉ်းစားရမလားမစဉ်းစားဘူးလားမစဉ်းစားဘူးတဲ့နော်အဲ့တော့ဟောတရားဆိုတာဘာလဲလို့သိကျင်တော့ကိုယ့်ကိုအဖြေပေးလို့မရဘူးလားရပါတယ်သိမခက်ဘူးဒါစောင်းဝဲလောက်မခက်ဘူးတဲ့နော်နောက်တစ်ခုနိရမခန္ဓာကိလေသာအညီအဟောက်ကင်းတဲ့ပုဂ္ဂိုလ်မျိုးဖြစ်ပါစေနော်ခုလိုတရားအထုတ်တဲ့အပိုင်းမှာရာဂဖြစ်နေတာကိုဘုရားရှင်မနှိမ့်ချက်ဘူးဒေါသတွေဖြစ်နေတာကိုမနှိမ့်ချက်ဘူးမောဟတွေဖြစ်နေတာလည်းမနှိမ့်ချက်ဘူးမာမနတွေဖြစ်နေတာလည်းမနှိမ့်ချက်ဘူးကိုယ်တည်းမနာလို့တဲ့စိတ်ဓာတ်ညှို့စုဆောင်တဲ့စိတ်ဓာတ်ဒီစိတ်ဓာတ်တွေဖြစ်နေတာကိုလည်းဘုရားရှင်ကမနှိမ့်ချက်ဘူးကိလေသာအငြိအကျေးတွေကတရားအထုတ်တဲ့ပုဂ္ဂိုလ်မှာကင်းရမလားမကင်းရဘူးလားကင်းရမယ်ဟုတ်ကမကြည့်လားဟုတ်ကမကြည့်လားဒီစိတ်ဓာတ်မျိုးရှိရမလားမရှိရပါဘူးသူကအဲ့ဒီပုံစံစနစ်တွေနဲ့တရားအထုတ်နေမယ်ဆိုလို့ရှိရင်တော့ဒီတရားတွေတက်ပါတော့မလားမတက်တော့ဘူးဒါကြောင့်မိမိတရားဘာဝနာအာယုအပေါ်နဲ့မိမိကစိတ်ထားလေးခိုင်မြဲနေဖို့လိုအပ်ပါတယ်။ဟောတရားရင်ကြံစီစိတ်ကူးမှုတွေဆိုတာကိုလည်းဝဝေးကပယ်ရှားထားရ။ဒါကဒေါသမောဟစတဲ့ကိလေသာအညစ်အကြေးအညှိအဟောက်တွေဝင်မလာအောင်လဲတမ်းမြစ်ပိတ်ဆို့ပြီးတော့ပြရမယ်။မချောက်ကလေးစားခြင်းနဲ့ဖြစ်လာပြီ။အဲ့ဒါဘာဖြစ်တာလဲ။အညှိအဟောက်ဝင်လာတာပဲနော်။จิตတလေးစားရင်တော့သိကောင်းဝတ္တလေးစားရင်တော့သိကောင်းမယ်အဲ့ဒါဘာဖြစ်တယ်လဲအညှိဟောက်ဝင်တယ်ဒီလိုဆိုရင်အရှင်ဘုရားပဲစားကျင်တာကအညှိဟောက်မဟုတ်ဘူးလားလို့မေးเสียရှိတယ်အဲ့ဒါလည်းအညှိဟောက်ပဲဟုတ်တယ်မလားအာလူစားကျင်နေတယ်ဆိုတာလည်းအညှိဟောက်ပါပဲအာလူအညှိဟောက်နေပဲဘာလေးစားကျင်ပါလဲညာလေးစားကျင်ပါတယ်ဆိုတဲ့ဒီစိတ်ဓာတ်မျိုးတရားအထုတ်တဲ့ပုဂ္ဂိုလ်မှာရှိရမလားမရှိရဘူးနော်ရတာနဲ့ကျင့်လိုက်ဟာဝိညာဉ်ရဲ့ဒီစိတ်ဓာတ်မွေးရအဲ့ဒီစိတ်ထဲမမွေးနိုင်ဘူးဆိုရင်တော့တရားအထုတ်တဲ့ပုဂ္ဂိုလ်မှာတရားတိုးတက်ဖို့ဆိုတဲ့လုပ်ငန်းခွင်တွေဟာတော်တော်လေးနောက်တွန့်သွားလိမ့်မယ်နော်။ဒါကြောင့်ဘုရားရှင်ကနိဒာမကန္တကိလေသာအညီအောင်ကျင်းနေတဲ့ပုဂ္ဂိုလ်ဖြစ်ပါစေ။ဘယ်အာယုန်နဲ့ပဲတွေ့ကြုံတဲ့အာယုန်တွေအပေါ်နဲ့ကိလေသာမဖြစ်အောင်မိမိစိတ်ကိုထိမ့်သိမ်းဆောက်ရှောက်ပေးဖို့ရန်အတွက်ဘုရားရှင်ကတိုက်တွန်းနေတယ်။ဘယ်လိုထိမ့်သိမ်းဆောက်ရှောက်မလဲ။ဒီလောကပြောခဲ့ပြီးပါပြီ။လိမ့်ဒီမိမိရဲ့ကိုယ်ပိုင်ဥစ္စာလို့ခေါ်ဆိုအပ်တဲ့လက်ခွန်အတွင်းမှာမိမိရဲ့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလို့ခေါ်ဆိုအပ်တဲ့အင်္ဂါ9ရပ်ကိုတည်သွင်းထားတယ်လို့ယဟန်ဆိုတာကပါလေမိမိရှင်ဘသုံးသနေတဲ့သမထကမ္မထသို့မဟုတ်ဝိပဿနာဘာဝနာကမ္မထဆိုတဲ့လက်ခွန်နဲ့တူနေတဲ့ကိုယ်ပိုင်ဥစ္စာအတွင်းမှာမိမိရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းထားရမယ်အဲ့ဒီလိုသွတ်သွင်းထားနိုင်ခဲ့မယ်ဆိုရင်တော့ကိလေသာအညှိအဟောက်တွေကကျင်းသွားအဲ့ဒီကိလေသာအညှိအောက်ကင်းကင်းရှင်းရှင်းဖြင့်မေဖို့နိဗ္ဗာန်ရာကြောင်းဖြစ်တဲ့မောနိယကျင့်ပရိပတ်ကိုသင်္ချေသကျင့်စမ်းမှာနောက်တစ်ခုအတိတတဏှာဒိဋ္ဌိတို့ဖြင့်မိတွယ်မှုမရှိအောင်လည်းကျင့်ပါနော်တဏှာဒိဋ္ဌိနဲ့မိတွယ်တယ်ဆိုတာကငါရွှေငါငွေငါသားငါမယားငါဇနီးငါမီးစသည်ဖြင့်ဒီလိုငါဟာဆိုပြီးစွဲနေတဲ့အစွဲငါလို့စွဲနေတဲ့အစွဲဒီအစွဲတွေဟာတဏှာဒိဋ္ဌိဖြင့်ဒီခန္ဓာအိမ်ကိုမှီတွယ်ပြီးနေသည်မြည်တယ်အဲ့ဒီတဏှာဒိဋ္ဌိဖြင့်မှီတွယ်မှုလည်းမရှိပါသေးနဲ့အထူးသဖြင့်တော့ဘုရားရှင်ကဒီနေရာမှာအနာဂတ်မှာငါဘာဖြစ်ရပါလို့ဤပေါ့ယဟန်ဖြစ်ရပါလို့ဤလူဖြစ်ရပါလို့ဤနတ်ဖြစ်ရပါလို့ဤသီလရှင်ဖြစ်ရပါလို့ဤစသည်ဖြင့်ဒီလိုတောင်းတချက်ရှိနေခဲ့ရင်ဘာလို့တာလဲတဏှာဒိဋ္ဌိကိုမှီပြီးတော့နေထိုင်ပြီးမြည်ပါတယ်အဲ့ဒီလိုတဏှာဒိဋ္ဌိကိုမှီပြီးတော့လည်းသင်္ချင်သားမနေပါနဲ့မနေမှနဲ့တဏှာဒိဋ္ဌိမရှိမှလည်းအရတ္တမအရတ္တဘုကရမှာတဏှာဒိဋ္ဌိကိုထပ်ပြီးမွေးမြူနေမယ်ဆိုလို့ရှိရင်အရတ္တမအရတ္တဘုဆိုတာကလည်းရပါဦးမလားမရဘူးနော်ဒါကြောင့်အတ္တိတတဏှာဒိဋ္ဌိဖြင့်ဒီခန္ဓာ၅ပါးယုတ်တရားနံတရားအတိတ်နာကပိစုပိုင်းဣဇဒဗိဒလို့ခေါ်ဆိုအပ်တဲ့ကာလသုံးပါးတဏ္ဍာနှစ်ပါးအတွင်းမှာတည်ရှိနေတဲ့ယုတ်တရားနံတရားတို့အပေါ်နဲ့တဏှာဒိဋ္ဌိဖြင့်သိစေသမိတွယ်ပြီးတော့မနေပါနဲ့
တရားအထုတ်ရင်တော့ဒီမိတွဲပြီးနေခဲ့မယ်ဆိုရင်လေဒီတရားရနိုင်ပါမလားရနိုင်နောက်တစ်ခုဘာသာမိတွဲနေရမလဲလေတော့ဗြဟ္မစရိယပရာယနောသာသနာဗြဟ္မစရိယလို့ခေါ်ဆိုအပ်တဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုသာသင်္ချင်သာမိတွဲပြီးနေထိုင်ပါအဲ့ဒီလိုမိတွဲပြီးနေထိုင်ခဲ့မယ်ဆိုရင်မေဃဗြဟ္မစရိယခေါ်တဲ့အမြတ်ဆုံးကျင့်ဝတ်ပฏิပတ်မဉ္ဇဉ်တိပေါ်လာလိမ့်မယ်ဒါကြောင့်သာသနာဗြဟ္မစရိယမေဃဗြဟ္မစရိယကိုအာကိုအတ္တပြုတ်ပြီးတော့သင်္ချင်သာမိကိုပြီးတော့နေထိုင်ပါလို့ဒီလိုဘုရားရှင်ကနိဗ္ဗေနော်နောက်တစ်ခုဧကတနတသိခိထသမနုပါဒနာတသဧကတမောနမေခတဧကောစေအဘိရမိတတိအထာဘာဟိတိတတအတိတာသောထုမောနိယကျင့်ဝပฏิပတ်ကိုကျင့်ကြံကြိုးကိုပွားများအထောက်လျက်ရှိသောယဟန်တော်သည်ဧကတနတတရားထီထီနေထိုင်ဖို့ရန်အတွက်လည်းသိခိတကျင့်ကြံကြိုးကိုပွားများအထောက်လျက်၏သမနုပါဒနာသသယဟန်တို့ချင်းကလေလာသင့်လေလာတိုက်သောကမ္မထအာယုန်၌ကျိုးစားအထုတ်ဖို့ရလိသိခိတကျင့်ကြံကြိုးကိုပွားများအထုတ်လျက်၏ဧကတံတရားထီထီ၏အဖြစ်ကိုမောနဟု၍ဟံငါဖျားသည်အခတံဟောကြားတော်မူအပ်၏တွင်သင်္ချစ်တော်သည်စီအကဲ၍ဧကောအဖော်မမိတရားထီထီအပိမေရမိတ်တတိမွေလျောပြောပိုင်နှိမ့်ချိုက်ပေလက်တအထာထိုသောမွေလျောပြောပိုင်နှိမ့်ချိုက်ခဲ့ပါမူကားတွင်သင်္ချစ်တော်သည်တတတိတာရသင်ဖြင့်သာတို့၌ပါဟိတိထင်ရှားကြော်ကြတဲ့ပုဂ္ဂိုလ်သည်ထင်ရှားကြော်ကြတဲ့ပုဂ္ဂိုလ်ဖြစ်ပေလက်တံဧကတနတသင်္ခေထတရားထီထီနေထိုင်နိုင်ဖို့ရအတွက်သင်္ချစ်တကြိုးစားအထုတ်ပါဘုရားရှင်ကအဖော်နဲ့နေတာကိုဘယ်တော့မှမနှိမ့်ချက်နော်အဖော်နဲ့နေခဲ့မယ်ဆိုရင်တယောက်ရဲ့အလိုဆန္ဒနဲ့တယောက်ရဲ့အလိုဆန္ဒတူကြပါမလားမတူတယောက်ကတရားထိုင်နေတယ်တယောက်ကထကျင်တယ်တယောက်ကအိတ်ချင်တယ်တယောက်ကရက်ချင်တယ်တယောက်ကတကားဖွင့်ချင်တယ်တယောက်ကတကားပိတ်ချင်တယ်တယောက်ကမိထွန်းချင်တယ်တယောက်ကမိမှိတ်ချင်တယ်ဆန္ဒလေးတွေတူပါမလားမတူနိုင်ဘူးဒီဦးနဲ့တူငဲ့ညာမှုတွေဖြစ်နေခဲ့မယ်ဆိုလို့ရှိရင်တော့ဒါတယောက်နဲ့တယောက်ကတဏှာဒိဋ္ဌိနဲ့မှီးပြီးတော့နေကြတာဖြစ်တယ်နော်ဒါကြောင့်ဒီနေရာမှာတယောက်ထီးထီးနေထိုင်နိုင်ဖို့ရအတွက်ကျင့်ကြံကြုတ်ကိုပေါ်များအထုတ်ပါအရှင်နာလကမထေရကိုဘုရားရှင်ကဆွဆုံးပါနေတယ်ပြီးတော့ဒီနေရာလေးမှာအထက်ကရာဆရာတော်ကအာတနာမုခေနစိတ်ထသဗ္ဗဣရိယာပဋ္ဌာဝုဒ္ဓဆိုပြီးဒီလိုရှင်းပြထားပါတယ်နေခြင်းဆိုတဲ့အရိယာဘုတ်တစ်ခုကိုအိုးပြုတ်ပြီးတော့လျောင်းထိုင်ရသွားဆိုတဲ့အရိယာဘုတ်၄ပါးလုံးကိုပဲဘုရားရှင်ကညွှန်ကြားနေတယ်အိတ်တဲ့အခါလဲတယောက်တည်းပဲအိတ်ပါရရင်လဲတယောက်တည်းပဲရပ်ပါသွားရင်လဲတယောက်တည်းပဲသွားပါထိုင်ရင်လဲတယောက်တည်းပဲထိုင်ပါတွဲလေးနဲ့သူ့ကြည့်လိုက်ကိုကြည့်လိုက်စကားလေးတပြောပြောနဲ့သွားရမလားမသွားရဘူးလားဘယ်နဲ့တော့လိုက်နာပြုကျင့်နိုင်ကြပါမလားဟိုးနောက်ကဒကမကြီးနောက်ကဒကမလေးတွေရောဟမ်အဲ့ဒါပဲတွဲနဲ့သူ့ကြည့်ကိုယ်ပြုံးလိုက်ကိုကြည့်သူကပြုံးလိုက်လာပြီးဟိုကသောင်းသားနေတက်လာပြီဟုတ်တယ်မလားအဲ့ဒီပုံစံစနစ်မျိုးကိုဘုရားရှင်ကကြင့်တာနှိမ့်ချိုက်တယ်လားမနှိမ့်ချိုက်ဘူးလားမနှိမ့်ချိုက်ဘုရားသာသနာနေမယ်ဆိုရင်ဘုရားရှင်နှိမ့်ချိုက်တဲ့ကျင့်ဝတ်ပฏิပတ်ကလေးတွေကိုကျင့်ဖို့တော့မလိုဘူးလားလိုအပ်တယ်သွားရင်လည်းတရားလေးနှလုံးသွင်းလက်ကလေးပိုက်မိမိရှုပွားနေတဲ့တရားလေးနှလုံးသွင်းပြီးတော့လမ်းလျှောက်ကြမယ်ဆိုရင်ဘေးကမြင်လိုက်ရတဲ့ပုဂ္ဂိုလ်လည်းရင်းနဲ့အေးသွားတယ်ကြီးညိုပဲဂုံကိုဆောင်းထားတယ်နော်ကြီးလဲကြီးညိုသွားတယ်မြင်ရတဲ့ပုဂ္ဂိုလ်တွေမှာကုသိုလ်တရားတွေမတိုးပါဘူးလားတိုးပါလားမိမိအတွက်ကိုတရားလေးနှလုံးသွင်းပြီးတော့လာနေတဲ့အတွက်ကုသိုလ်တရားတွေမတိုးပါဘူးလားတိုးပါနေတယ်နှစ်ဦးနှစ်ဖက်အကျိုးရှိတဲ့ကျင့်ဝတ်ပฏิပတ်ဖြစ်ပါတယ်နော်တရားနဲ့တရားစကားပြောပြီးပြုံနဲ့လှုပ်ပြီးပြအပေါ်တက်လာကြပြီရုပ်တဲ့အချိန်ကကျတော့တရားထိုင်လိုက်ပြီတရားထိုင်တော့လည်းအဲ့ဒီပြုံလုပ်မနေဘူးလားဆက်ပြီးပြုံးနေတယ်ဟိုပြောတော့ကသူကဘာပြောလိုက်တာကိုဟုတ်တယ်မလားဘာပြောလိုက်တယ်ဆိုတော့ဆက်ပြီးစဉ်းစားနေတယ်တရားထိုင်ပြီးမဲ့လို့သူကစဉ်းစားနေတော့ပြုံဖြစ်နေနော်အဲ့တော့ဒီတရားတွေကရှေ့တက်ပါအောင်မလားမတက်တော့ဘူးဒါကြောင့်ဘုရားရှင်ကတယောက်သေးတဲ့နေတာကိုလည်းနှိမ့်ချိုက်တယောက်သေးတဲ့အိဋ္ဌာကိုလည်းနှိမ့်ချိုက်တယောက်သေးတဲ့သွားတာကိုလည်းနှိမ့်ချိုက်တယောက်သေးတဲ့ရက်နေတာကိုလည်းနှိမ့်ချိုက်ဒါဖြစ်နေဒီနေရာမှာအထုသဖြင့်တယောက်ထီးထီးဆိုတာကတော့ဟိုသုတ်တန်တစ်ခုမှာဘုရားဟောထားပါတယ်တဏှာဒုတိယပုရိသောယောက်ျားဟာတယောက်တည်းနေပေနဲ့တဏှာဆိုတဲ့အဖော်ရှိနေခဲ့ရင်တယောက်တည်းနေတယ်လို့မခေါ်ဘူးနှစ်ယောက်နေတယ်လို့ခေါ်တယ်ဘယ်နဲ့တော့အဲဒီစကားတခါကြီးတွေလက်ခံနိုင်မှာ
ကိုအိမ်အောင်ရှိတဲ့တခါကြီးတွေတဏှာဆိုတဲ့အဖို့ရှိနေပြီတယောက်တည်းနေတာဟုတ်သလားဘုန်းကြီးကျောင်းလာပြီးတယောက်တည်းနေနေနဲ့စိတ်ကပဲရောက်နေကိုကဘယ်ရောက်တယ်ဆိုတော့သိနိုင်မယ်ဒါပေမဲ့ပြန်မယ်ဆိုတာကတော့မကျင်းသေးဘူးလားကျင်းသေးနေတယ်တဏှာဆိုတဲ့အဖို့ရှိတယ်နော်တဏှာဒုတိယပုရိသောဒီကမတ္တနာသန္တရာတဏှာဆိုတဲ့အဖို့ယောက်ျားနဲ့ရှင်တွဲပြီးနေတဲ့ယောက်ျားတဦးဟာသန္တရာခီးမှာရှင်မြင့်စွာသောကာလပတ်လုံးဆက်လက်ပြီးခီးဆက်ရမယ်တဏှာအဖို့ရှိနော်အဲဒီလိုအဖို့နဲ့နေတာမျိုးကိုဘုရားရှင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးနော်ဒါကြောင့်အရိယာဘုတ်၄ပါးလုံးမှာပဲမဖြစ်လေယတတဗအရိယပတိတုဧကိဘာဝတ္တသိခေယတိဩဒံဟောတိတိဝေတိတဗံယတောယင်အကြောင်းတရားကြောင့်သဗ္ဗအရိယပတိတုအရိယဘုတ်၄ပါးတို့၌ဧကိဘာဝတ္တတရေတယောက်ထိတိနေထိုင်နိုင်ဖို့ရန်အတွက်သိခေယကျင့်ကြံကြွကိုပွားများအထုတ်လျာ၏ဣတိဤသို့လျင်ဟုတ်တံဆိုလိုသည်ဟောတိဖြင့်ဣတိဤသို့ဝေတိတဗံသိရှိပါလေအရိယဘုတ်၄ပါးလုံးမှာပဲတယောက်ထိတိနေထိုင်နိုင်ဖို့ရန်အတွက်ကျင့်ကြံကြွကိုပွားများအထုတ်ပါလို့ဒီလိုဆိုလိုပါတယ်နော်နောက်တစ်ခုသမနုပါဒနတယဟန်တို့ကပ်ပြီးရှုတဲ့ကမ္မထအာယုန်တွေရှိတယ်အဲဒီကမ္မထအာယုန်တွေကိုကြင်ကြံကြုတ်ကိုပွားများအထုတ်နိုင်ဖို့ရလဲကြိုးစားပါဒီကမ္မထတွေကိုကြိုးစားအထုတ်စမ်းပါဒီတော့ဒီကမ္မထတွေကိုအကျဉ်းချုပ်လိုက်တဲ့အချိန်ခါမှာဘာကမ္မထတွေရှိလဲသမထဘိုင်းမှာကမ္မထ40ရှိတယ်ဝိပဿနာဘိုင်းကျတော့ယုတ်ကမ္မထနံကမ္မထဆိုပြီးကမ္မထ2မျိုးရှိတယ်သမထဘိုင်းမှာလည်းသမထကမ္မထတွေကိုရှင်းကပ်ပြီးတော့ကျိုးစားအထုတ်ပြီးနေထိုင်မှာဝိပဿနာဘိုင်းရောက်ရင်လဲယုတ်ကမ္မထနံကမ္မထကိုဥတည်ပြီးတော့ဝိပဿနာဘာဝနာကမ္မထတွေကိုစီးပြန်ပြီးတော့ကျိုးစားအထုတ်ပါအဲဒီလိုကျိုးစားအထုတ်ခဲ့ရင်ဒီမှာတယောက်တိတိနေတာကကာယဝိဝေကကိုဖော်ပြတယ်သမဏုပါဒနာခေါ်တဲ့ယဟန်တို့ချင်းကပ်ပြီးလိလာတဲ့ကမ္မထတရားတွေကိုပွားများအထုတ်နေတာကစိတ်တဝိဝေကကိုဖော်ပြနေတယ်ကာယဝိဝေကစိတ်တဝိဝေကနှစ်ပါးနဲ့ပြည့်စုံလာပြီးအပြည့်အစုံသာကျိုးစားအထုတ်ပါထိုပုဂ္ဂိုလ်သည်ဥပတိဝိဝေကခေါ်တဲ့နိဗ္ဗာန်ကိုကျင့်သိဧကံရနိုင်တယ်ပြီးတော့နိဗ္ဗာန်ကိုဒီကကြီးတွေဒီကမကြီးတွေမလို့ခြင်းကြဘူးလားလိုချင်နေဆိုလို့ရှိရင်တယောက်တည်းနေရမလားနှစ်ယောက်နေရမလားတစ်ယောက်တည်းနေရလိုချင်နေဆိုလို့ရှိရင်ကမ္မထအာယုန်နဲ့မှစိတ်ကိုချင်းကပ်ပြီးသွင်းထားရမလားမထားရဘူးလားသွင်းထားရမယ်ဒီချက်ကြီးတွေမမေ့နဲ့တယောက်တည်းနေတာကကာယဝိဝေကကမ္မထအာယုန်နဲ့မှစိတ်ကိုအမြဲတမ်းသွင်းပြီးတော့ကမ္မထကိုကြိုးစားအထုတ်နေတာကစိတ်တဝိဝေကကာယဝိဝေကစိတ်တဝိဝေကနှစ်ပါးနဲ့ပြည့်စုံညီညွတ်လာပြီဆိုရင်ထိုပုဂ္ဂိုလ်ရဲ့တန်တန်နဲ့ဝိပဿနာဉာဏ်တို့ရဲ့အဆုံးရင့်ကျက်လာတဲ့အခါဝိပဿနာဉာဏ်တို့ရဲ့အဆုံးမှာဘာပေါ်မလဲဥပတိဝိဝေကခေါ်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးပေါ်လာလိမ့်မယ်ဥပတိဆိုတာကဘာပြောတာလဲ၄မျိုးရှိပါတယ်ကာမုပတိခန္ဓုပတိအဘိသင်္ခါရုပတိကိလေသုပတိဆိုပြီးဥပတိတရား၄ပါးရှိတယ်နိဗ္ဗာန်တရားတော်မြတ်မှာကာမဂုဏ်အာယုံ၅ပါးကာမဂုဏ်တရားတွေလည်းမရှိဘူးအဘိသင်္ခါရုပတိကုသိုလ်ကံအကုသိုလ်ကံခေါ်တဲ့ဘဝတည်းကိုပြုပြင်စီမံပေးမဲ့တရားတွေလည်းနိဗ္ဗာန်တရားတော်မြတ်မှာမရှိဘူးခန္ဓုပတိခန္ဓာ၅ပါးလည်းမရှိဘူးကိလေသုပတိကိလေသာတရားတွေလည်းဒီနိဗ္ဗာန်တရားတော်မြတ်ကြီးမှာမရှိဘူးဥပတိ၄ဖြာမှကိစိတ်ဘာဖြစ်လို့ဒီတရားတွေကိုဥပတိခေါ်ရလဲလို့မေးတော့သရဝရီရဲ့ထောက်ရတရားကဒီတရား၄မျိုးအပေါ်မှာထောက်တည်ပြီးနေကြနော်အဲ့ဒီသရဝရီရဲ့ထောက်ရတရားဖြစ်တဲ့ဒီဥပတိ၄ပါးဒီနိဗ္ဗာန်တရားတော်မှာရှိသလားမရှိခြင်းကြောင့်ဒီနိဗ္ဗာန်တရားတော်ဒီဥပတိ၄ဖြာမှကိစိတ်နေလို့ဥပတိဝိဝေကလို့ခေါ်တယ်တို့ဥပတိဝိဝေကအမြင်ရနေတဲ့နိဗ္ဗာန်တရားတော်မြတ်ကြီးဟာဘယ်ပုဂ္ဂိုလ်တန်တမှာပေါ်လာမလဲကာယဝိဝေကစိတ်တဝိဝေကခေါ်တဲ့ဒီဝိဝေကတရားနှစ်ပါးနဲ့ပြည့်စုံညီညွတ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာသာလျှင်ဖြစ်ပေါ်လာပြီလိမ့်မယ်ဒါကြောင့်ဥပရိဝိဝေကခေါ်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးကိုလိုချင်နေဆိုရင်ထိုပုဂ္ဂိုလ်တွေဒီဘာကိုရှေ့ဥစွာလိုက်နာပြုကျင့်ရမလဲကာယဝိဝေကစိတ်တဝိဝေကတရားနှစ်ပါးနဲ့ပြည့်စုံအောင်ပထမကျူးစာအထုတ်ပါလို့ဒီလိုဘုရားရှင်ကတိုက်တွန်းထားတယ်နော်နောက်တစ်ခုဧကတမောနမေခတဧကောစေအဘိရမိတ်တတိအထာဘာဟိတိတတတိတာတွန်တိစေတတိဧကတံတယောက်ချီကြည်ကြည်ကြံချုပ်ကိုပွားများအထုတ်ခြင်းကိုမောနဟု၍ဝါမောနဟုခေါ်ဆိုအပ်တဲ့အရတ္တမညာဟု၍အခန္တငါဖျားဟောကြားတော်မူအပ်ပါ၏တွန်တိစေတတိစေအကဲ့၍ဧကောအဖော်မမီတယောက်ထိတိအဘိရမိတ်တတိမွေးလျော်ပျော်ပိုင်နှစ်ချိုက်သည်ဖြင့်ညာ
အထံထိုကဲ့သို့မူလျောပြောပိုင်နှိမ့်ဆက်ခဲ့သည်ရှိသောတတ္တတိတအယဆေမျက်နာထို၌တွန်းသင်္ချေတတိဘာဟိတိထင်ရှားကြော်ကြားပေလတံဧကတ္တတယောက်ကြီးရဲ့အဖြစ်ကိုငါဘုရားကမောနာလို့ဟောတယ်တယောက်ကြီးဆိုတာကခုနကပြောခဲ့တဲ့အတိုင်းအတုတ္တဖြစ်ဒီနေရာမှာတဏှာဒုတိယပုရိသတဏှာဆိုတဲ့အဖော်ရှိနေတဲ့ယောက်ျားမျိုးဟုတ်သလားမဟုတ်တော့တယောက်တည်းဖြစ်တော့ပြီတဏှာအဖော်မရှိဘူးဆိုလို့ရှိရင်တော့တယောက်တည်းလို့ခေါ်ပါတယ်အတောင်60ကျေပြတ်နေတဲ့အင်ကြီးထဲမှာကြဲကြဲဝန်းနေရခြင်းလည်းနေရပါစေအင်းရတီထောင်လူပေါင်းဆိုတာကဘာဖြစ်လဲကျင်းမြောင်းတဲ့သဘောရှိတယ်ဂရဝါဒသံပါဒဘာဖြစ်လို့ကျင်းမြောင်းရတယ်လဲလို့မေးတော့အတောင်60လောက်ကျေပြတ်နေတဲ့အင်ကြီးထဲမှာနေမယ်ဆိုလို့ရှိရင်ဘာကြောင့်ကျင်းမြောင်းရမလဲလို့မေးရင်တော့တယောက်နဲ့တယောက်ရာဂတိဟုသောကျိုးနဲ့တွေ့တန်းထားတဲ့အတွက်ကျင်းမြောင်းနေတယ်ထွက်ချင်တဲ့နေရာကိုထွက်ချင်တယ်လို့ထွက်သွားလို့ရလားမရပါဘူးဘလူအမြတ်ပြန်ဆွဲခေါ်တယ်အကယ်၍ဒီတယောက်ထိတိတမွေ့လျော်နေထိုင်မှုစနစ်မှမွေ့လျော်ပြောပိုက်နှိမ့်ချိုက်ခဲ့မယ်ဆိုရင်တော့အရက်စင်မြနာတို့၌ထင်ရှားကြော်ကြားနေတဲ့ပုဂ္ဂိုလ်သင်္ချင်သားဖြစ်ပြီလိမ့်မယ်ထင်ရှားကြော်ကြားစေခြင်းလို့ဘုရားရှင်ပြောနေတာတော့မဟုတ်ဘူးနော်ဘုရားရှင်ကဒီမှာထင်ရှားကြော်ကြားတယ်ဆိုတာကနေထိုင်ပုံစနစ်ကလေးကိုပြောချင်တာတော့မဟုတ်ဘူးတယောက်ထိတိနေနိုင်တဲ့တဏှာအဖို့ကိုကိုယ်အောင်သင်္ချင်သားနေနိုင်ခဲ့ရင်တော့အရက်စင်မျက်နာမှာသင်္ချင်သားအလိုရှိတဲ့နေရာကိုအလိုရှိတယ်လို့သွားနိုင်ပြီအန္တရာယ်ဘာမှမရှိတော့နော်မရှိတဲ့အတွက်ကြောင့်ချမ်းချမ်းသာသာနေထိုင်နိုင်တဲ့ပုဂ္ဂိုလ်အဖြစ်နဲ့ထင်ရှားကြော်ကြားလိမ့်မယ်လို့ဒီလိုပြောလို့ရင်ဖြစ်ပါတယ်နော်ကဲနောက်တစ်ခုသုတ်တော်ဝတိရဏနိဂောသန္တဇာယိနံကာမဇာကိနံတတောဟိရိသတတ္တင်ဇဘေယောဂုတ်ပေထမမကောငါဘုရားရှင်အပေါ်၌နေတဲ့မြတ်နုလျက်ရှိသောပုဂ္ဂိုလ်သည်ဇာယိနံလောကီဇံလောကုတ္တရာဇံတို့ကိုဝင်စားလေရှိတော်မူကြကုန်သောကာမဇာကိနံကာမဂုဏ်ကိုစွန့်ခွာလျက်ရှိကြကုန်သောတိရဏပညာရှိသောကောင်းတို့ဤနိဂောတာကြွကြော်တံကိုသုတ်တော်ဝါဉာဏရသည်ဖြစ်၍တောထိုကဲ့သို့ဉာဏရခြင်းကြောင့်ဟိရိဇာရှေချင်းဟိရိတရားကို၎င်းတတ္တင်စယုံကြည်ချက်တရားတရားကို၎င်းဝိယောတိုင်တဲ့အလောကုဝိတ္တလိုက်နာပြုကျင့်လျာ၏အရေးကြီးတဲ့တရားနှစ်ပါးကိုဘုရားရှင်ကတိုက်တွန်းနေတယ်မာမကငါဘုရားရှင်အပေါ်၌နှစ်သက်မြတ်နိုးတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်သာဖြစ်ပါစေငါဘုရားရှင်အပေါ်၌နှစ်သက်မြတ်နိုးတဲ့စိတ်ထားရှိတဲ့ဒီပုဂ္ဂိုလ်ဒီဘာလို့ရမလဲအာရမဏုပနိဇာနဇံလက္ခဏုပနိဇာနဇံလို့ခေါ်ဆိုအပ်တဲ့လောကီဇံလောကုတ္တရာဇံဒီကိုဝင်စားတော်မူကြတဲ့ကာမဂုဏ်ကိုစွန့်ခွာပြီးဖြစ်နေတဲ့ပညာရှိသူတော်ကောင်းတို့ရဲ့ကြွေးကြော်တန်ကိုကြားနာပါကြွေးကြော်နေတဲ့တရားစကားတွေကိုကြားနာပြီးတဲ့အချိန်အခါမှာဘာဖြစ်လဲဒါတော်ထို့ကြားနာရခြင်းကြောင့်ဟိရိသရှင်ချင်းဟိရိတရားကို၎င်းတတ္တင်္စယုံကြည်ချက်တရားတရားကို၎င်းဝိယောတိုင်းတဲ့အလုံးကိုဝိထပြုကျင့်လိုက်နာလျာ၏ရှင်းလဲရှင်းစမ်းပါနော်ယုံကြည်ချက်တရားတရားကိုလည်းထင်ရှားဖြစ်ပေါ်လာအောင်လိုက်နာပြုကျင့်စမ်းပါဘာတွေကိုရှင်းရမကောင်းမှုလုပ်တယ်ဆိုတော့ဘာပြောတာအဲ့ဒါပဲအဓိကနော်မိမိတဏ္ဍမဒုစိတ်တရားတွေပြုရမှရှင်းစမ်းပါအကုသိုလ်တရားတွေဖြစ်ရမှရှင်းစမ်းပါရာဂဖြစ်ရမှရှင်းစမ်းပါဒေါသဖြစ်ရမှရှင်းစမ်းပါမောဟရိမာမနာရိအိတမေစရိယရိဒီကိလေသာအငြိအကျေးတွေဖြစ်ရမှရှင်းကြစမ်းပါအဲ့ဒီရှင်းချင်းဆိုတဲ့ဟိရိတရားကိုမိမိတဏ္ဍမှာတိုင်းတဲ့အလုံးဖြစ်ပေါ်လာအောင်ကြိုးစားအထောက်ပါဒီတော့ရာဂဖြစ်ရမှရှင်းသလားမရှင်းဘူးလားရှင်းရမယ်တဲ့နော်ကဲရှင်းကောရှင်းကြအဖိုးကြီးနဲ့အဖွားကြီးတွဲတွဲနဲ့ပြန်ပြီးပြောကြဟုတ်တယ်မလားရှင်းလို့လားမရှင်းလို့လားဟမ်အဲ့ဒါပဲသူကနိဗ္ဗာန်တော့တစ်ဖက်ကလိုချင်တယ်ပြောတယ်ပြီးရှင်းလည်းမရှင်းဘူးဒီနိဗ္ဗာန်ရပါမလားအဲ့ဒါပဲဘုရားရှင်ကတော့ရှင်းပါတဲ့ရှင်းစမ်းပါရှင်းစမ်းပါအဲ့ဒီအကုသိုလ်တွေဖြစ်ရမှာကိုရှင်းစမ်းပါရာဂဖြစ်ရမှာကိုရှင်းစမ်းပါဒေါသဖြစ်ရမှာကိုရှင်းစမ်းပါမောဟရိမာမနာရိအိတ္တမစ္စရိယတွေဖြစ်ရမှာကိုရှင်းကြစမ်းပါအဲ့ပုဂ္ဂိုလ်ကရှင်းရမယ်လို့ဘုရားပြောတယ်မာမကငါဘုရားရှင်ကိုချစ်မြတ်နိုးတဲ့ပုဂ္ဂိုလ်မှန်ရင်အဲ့ဒီလိုအရှက်တရားလေးထင်ရှားရှိစမ်းပါဒီပြောလိုက်ရင်ဥဒ္ဒပါလည်းပါဝင်ပါတယ်လောကပါဠတရားနှစ်ခုပဲလောကမှာတရားဝါဒီကိုစောင့်ရှောက်ပေးနေတဲ့လောကပါဠတရားဆိုတာဒီဟိရိဥဒ္ဒပါတရားနှစ်ပါးပဲဒီချက်မှုကြောက်မှုလုံးလုံးမရှိရင်လောကကြီးဟာပျက်စီးမသွားနိုင်ဘူးလားပျက်စီးသွားနိုင်တယ်နော်ဒါကြောင့်လောကကြီး
ပြည့်စည်မှုမှထင်ထင်စောင့်ရှောက်ပေးတယ်လို့လောကုတ္တရာခေါ်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးကိုရောက်ရှိအောင်လဲဒီအရှက်အကြောက်တရားနှစ်ပါးကတွန်းပြီးတော့ပို့ပေးနေတယ်ရာဂဖြစ်ရမှမရှိဘူးဆိုတော့ထိုပုဂ္ဂိုလ်ကရာဂဖြစ်အောင်ကြိုးစားအထုတ်တယ်ဒေါသဖြစ်အောင်ဒေါသဖြစ်ရမှမရှိဘူးဆိုတော့ထိုပုဂ္ဂိုလ်ကလည်းဒေါသဖြစ်အောင်ကြိုးစားအထုတ်တယ်မောဟရိမာမနာရိအိတ္တမစ္စရိယရိဖြစ်ရမှမရှိတဲ့ပုဂ္ဂိုလ်ကဒီဒေါသမောဟမာမနာအိတ္တမစ္စရိယရိကိုနေရာမရွတ်ဖြစ်အောင်ကြိုးစားအထုတ်နေတယ်အဲ့ဒီလိုကိလေသာတွေကိုနေရာခမည်းများမှယူခွင့်ပေးထားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှဒီကိလေသာအပူမီးတွေကငြိမ့်နိုင်ပါတော့မလားမငြိမ့်တော့ဘူးဒါကြောင့်ကိလေသာအပူမီးငြိမ့်အင်းခြင်းတဲ့ပုဂ္ဂိုလ်မှန်ရင်မကောင်းမှုအကုသိုလ်တရားတွေကိုရှေ့ရမလားမရှေ့ရဘူးလားရှေ့ရနောက်တစ်ခုယုံကြည်တဲ့တရားတရားကိုလည်းတိုက်တဲ့အလွန်ဖြစ်ပေါ်လောက်အောင်ကြိုးစားအထောက်ပါနော်ဘယ်လိုယုံကြည်ခြင်းလဲလို့မေးတော့ဒေနာဂောဒေနာဟရိယမနောနိယာနိကပရိပဒအယံတိတတ္တဥပ္ပါတိတဝဥဒ္ဒရိပရိပတ်တိမေဝပြုဟေယတိဒေနာဂောဒေနာထိုဘုရားရှင်အစရှိသောတော်ကောင်းတို့ရဲ့ကြွကြော်တန်တရားစကားကြောင့်ဟရိယမနောရှက်တတ်သောစိတ်ထားရှိသည်ဖြစ်၍အယံဤမောနိယကြောင့်ပရိပတ်တိကနေယာနိကပရိပတ္တသန္တရဝစီယဒုက္ခမှထွက်မြောက်ကြောင်းနေယာနိကကျင့်ဝတ်တရားကောင်းဖြစ်ပါပေ၏ဣတိဤသောလျင်တတယုံကြည်ချက်တရားကိုဥပ္ပါတိတဝါဖြစ်စေ၍ဘုဒ္ဓရီထို့တဲ့အလွန်လည်းပဲပฏิပါတိမေဝပฏิပတ်ကျင့်စဉ်ကိုသာလျင်ပြုဟေရာတိပွားများအထုတ်လေလောရာဂဖြစ်ရမဒေါသဖြစ်ရမမောဟဖြစ်ရမမာမနဖြစ်ရမဣဒ္ဓမစ္စရိယဆိုတဲ့တရားဆိုတွေဖြစ်ရမှာကိုသိချင်သရှင်းသမ်းမှာရှက်ပြီးတော့ရှက်ချင်းတရားသင်္ခေတရဲ့တဏ္ဍမှာကိဝလာပြီဆိုလို့ရှိရင်တော့ဘုရားရှင်ဟောနေတဲ့ဒီမောနိယကျင့်ဝတ်ပฏิပါတိနေယာနိကပฏิပဒသန္တရာဝစီယဒုက္ခမှာထွက်မြောက်ကြောင်းနေယာနိကတရားကောင်းကျင့်ဝတ်ပฏิပါစင်စစ်ဧကံဖြစ်ပါပြီလေလို့ဒီလိုယုံကြည်တဲ့တရားကိုသင်္ခေတရဲ့တဏ္ဍမှာဖြစ်ပေါ်အောင်ကြိုးစားအထုတ်ပါဖြစ်ပေါ်အောင်ကြိုးစားအထုတ်ပြီးတဲ့အချိန်ခါမှာယုံကြည်တဲ့တရားတွေကခိုင်လာပြီဆိုရင်ဥဒ္ဒရိပฏิပတ်တိမေဝမြူဟေယတိထို့တဲ့တိုင်းတဲ့အလွန်အရတ္တမေအရတ္တဘောကိုရာကြောင်းဖြစ်တဲ့ပฏิပတ်ကျင့်စဉ်တွေကိုသာလင်တိုးပေါ်အောင်များပြားလောက်အောင်သိစေတဲ့ကြည်ကြံကြုတ်ကိုပွားများအထုတ်ပါဆိုပြီးတော့ဒီလိုဘုရားရှင်တိုက်တွန်းတယ်နော်နောက်တစ်ချက်ပါတိုက်တွန်းတယ်တဏ္ဍတိဟိဝိဇာနာထသုဘေတုပတရေတုသသနန္တယန္တိကုတုဘာဒုန်ိယန္တိမဟောတတိဒီစကားလေးကသာသနာတော်ရဲ့အတွင်းအပြင်မှာထင်ရှားနေတဲ့စကားတစ်ခုပါသာသနာတော်ရဲ့အတွင်းမှာရှိတဲ့စကားလေးတော့မဟုတ်ဘူး။ဘာပြောလဲ။တန်ထိုတရားစကားကိုနတိဟိမိဥပမာတို့ဖြင့်ဝိဇာနာထာသိရှိကြပါကုန်လော။ခုငါဖျက်ပြောခဲ့တဲ့ဒီစကားတွေကိုမြစ်ဥပမာဖြင့်သိရှိသသိအောင်ကြိုးစားအထောက်သမ်းပါနော်။ဘာလဲ။ကုတုဘာမြင့်ငယ်တို့သည်သူပေသူစမြောင်ငယ်တို့၌၎င်းပတရေသူစတောင်ချောက်ချားတို့၌၎င်းသဏ္ဏန္တာအတံမြည်ကြကုန်လျက်ယန္တိစီစဉ်၍သွားကြလေကုန်၏မောဒတိမြည်ကြည့်တို့သည်ကဒုန်ီယန္တိအတံမမြည်ကြပဲတိတ်တိတ်ဆိတ်ဆိတ်စီစဉ်၍သွားကြလေကုန်၏မြင့်ငယ်လေးတွေကြည့်ဖို့မြောင်းအတွင်းစမ်းကြောင်းအတွင်းလေးတွေမှာစီစဉ်သွားပြီဆိုလို့ရှိရင်အတံမမြည်ဘူးလားမြည်တယ်တောင်ကြောက်ကြားတွေမှာစီစဉ်သွားရင်လည်းအတံမြည်ကြတယ်ဒါပေမဲ့အလွန်ကြီးနေတဲ့မြည်ကြီးတွေကြတော့အတံမြည်သလားမမြည်ဘူးတိတ်တိတ်ဆိတ်ဆိတ်ကလေးစီစဉ်သွားတယ်ဒီလိုဆိုကိုကနဲ့မြည်နေတာဟာမြင့်ငယ်လားမြည်ကြီးလားမြင့်ငယ်ပါဗျာဟာမြင့်ငယ်ကမန္တလေးနားမှာနဲ့တူတဲ့ဟမ်ဘယ်နဲ့တော့ဒကာကြီးတွေမြင့်ငယ်နဲ့မြည်ကြီးဘယ်ရင်ကကောင်းလဲမြည်ကြီးဆိုတာကအတန်မမြည်ဘဲနဲ့တိတ်တိတ်ဆိတ်ဆိတ်ကလေးစီစဉ်သွားတယ်အတန်ကြီးကွက်နဲ့မြည်နေပြီဆိုလို့ရှိရင်တော့ဒါဟာတိတ်တိတ်ဆိတ်ဆိတ်နဲ့စီစဉ်နေတဲ့ပုံစံဟုတ်သလားဟုတ်ပါဘူးလက်နှလုံးလောက်ရှိတဲ့ပစ္စည်းကလေးပိတ်လို့မရဘူးဟမ်နောက်ကတက္ကမကြီးတွေပြောကြသမ်းမအောင်ပိတ်လို့မရဘူးပိတ်ကောပိတ်ကြမလားအဲ့ဒါပဲနိဗ္ဗာန်တော့လူချင်းနဲ့လို့ပြောတယ်လက်နှလုံးလောက်ရှိတဲ့ပစ္စည်းကလေးကိုတိတ်တိတ်ဆိတ်ဆိတ်ကလေးဖြစ်အောင်မပိတ်နိုင်ကြဘူးဆိုရင်တော့ဒီနိဗ္ဗာန်ရပါမလားမရနိုင်ဘူးဒီတော့တရားဟောရတာသိတော့မလွယ်လာဘူးနော်တရားဟောရတာသိမလွယ်လာဘူးဆိုတာကဘာလဲလို့မေးတော့ဒီနေရာမှာအထက်ကရာဆရာတော်ကနည်းနည်းလေးတော့ရှင်းပြထားပါတယ်ကုတုဘာဟိတုဘပတရာတိပေတာတဗ္ဗပိကုဏရိယောသနန္တတတံကရန္တာဥဒ္ဒတဟုတ်တော်ဝါယန္တိ
Kengadi bedam bana mahanadiya dunia di eomonia burimidi ododo hodi amamago mamago bana hirinsa tadinsa obadi dewanisa zidowa hodi kutuba minge dodi tuba berdadi beda myonge chonge asai sidi afi biagondo kutuba hituba berdadi beda Myonge chonge sadi afi biagondo tababi kutuba longzondo mi tababi kutuba nukonedi yo longzondo minge chonge dodi lebe Tananda sunyande tananda tadangronda sunyande atango pyuja gonlya uddada mimodo atango pyuja gondi hodowa phue yandi sisin yue twaja lego I Kengadi beda banamhanadi yo kengami asashi do miji do diga doni dede sese yandi sisin yue neja lego I Yong idu monia bure midi Hangadi monia jewa beribago buremi pijin yue nei iti ido hleye odedot Dejuande seitan si de bogodiga amama gonga pyago mamyando de bogodi hodi phibabe I Ngaha tiya athoni de bogo be so bida seitat kali ga tetjwa myimao la de Atan ni myi ni de Ba lo ni le ho tiya athoni de li ba lo ni le tiya athoni de ho amatho de bogodi de alaka din do ba tiya ma le athota mho Buddha bada phi bi ba ma le na le da mho ho era ba lokka le Atan myi ni deဟုတ်တယ်မလားမြင်းငယ်လေးတွေကနေပြီးတော့အတန်မမြည်ကြဘူးလားမြည်လာပြီအဲ့ဒီလိုအတန်မြည်ပြီးတော့မိမိကိုယ်ကိုမိမိအထက်ကထားတဲ့တက်ကြွတဲ့စိတ်ထားရှိပြီအဲ့ဒီလိုတက်ကြွမြင့်မောက်နေတဲ့စိတ်ထားရှိနေတဲ့အတန်မြည်နေတဲ့ပုဂ္ဂိုလ်တွေဒီဘယ်လိုပုဂ္ဂိုလ်လဲအမာမကငါဘုရားကိုမမြန်လို့တဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်နော်မာမကောပန္နဟိရိသတတေသဥပ္ပတိတဝဏိသစိတ်တော်ဝဟောတိမာမကောပတ္တငါဘုရားကိုနှစ်တဲ့မြန်လို့နေတဲ့ပုဂ္ဂိုလ်ဒီကဟိရိသရှက်ချင်းဟိရိတရားကို၎င်းတတ္တင်္စယုံကြည်တဲ့တရားတရားကို၎င်းဥပ္ပတိတဝဖြစ်စေ၍နိစ္စစိတ်တော်ဝနေကြသောစိတ်ဓာတ်ရှိသည်ဖြစ်သည်သာလျင်ဟောတိဖြစ်၏နိစ္စစိတ်တော်ဝနေကြသောစိတ်ဓာတ်ရှိသည်သာလျင်ဟောတိဖြစ်ပေ၏ငါဘုရားကိုနှစ်တဲ့မြန်လို့တဲ့ပုဂ္ဂိုလ်ကတော့ရာဂဖြစ်ဖို့ရအတွက်ရှက်တယ်ဒေါသဖြစ်ရမှရှက်တယ်မောဟမာမာနအိတ္တမိစရိယတရားတွေအကုသိုလ်တရားစုတွေဖြစ်ရမှရှက်တယ်မေဖို့နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့မောနိယကျင့်ဝတ်ပฏิပတ်အပေါ်၌လည်းယုံကြည်ချက်တရားတရားအပြည့်အဝရှိတယ်။အဲဒီလိုယုံကြည်ချက်တရားတရားတွေကိုဖြစ်စေပြီးတော့နှိမ်ချတဲ့စိတ်ထားနှိမ့်ကြတဲ့စိတ်ထားလေးဖြစ်သာသနာတော်မှာနေထိုင်နေအမြဲတမ်းအောက်ကနေအောက်ကျုပ်ပြီးနေတယ်အပေါ်ကြီးကနေသလားမနေဘူးအပေါ်ကြီးကနေခင်နေဆိုတဲ့ဒီစိတ်ထားဒီကုသိုလ်လားအကုသိုလ်လားအကုသိုလ်ပဲသူတို့ဘာကိုအောက်ကထားတယ်ကိုကအပေါ်ကြီးကပဲအမြဲတမ်းနေခြင်းနဲ့အဲ့ဒီစိတ်ထားမျိုးတွေဒီအမတန်အစစ်နေတဲ့စိတ်ထားယုံညံ့နေတဲ့စိတ်ထားဟမ်ဒင်းတို့ကငါ့ကိုလာပြီးမပြောဘူးဒင်းတို့သူဒီလိုနော်ဒင်းတို့အဲ့ဒီဒင်းတွေကိုထပ်နေတာပဲနော်အဲ့ဒီဒင်းတို့ဆိုတဲ့အစွဲအလန်းလေးကရှိနေပြီဆိုရင်ကိုကအမြင့်ကနေပြီဒင်းတို့ဆိုတဲ့ပုဂ္ဂိုလ်တွေကိုကိုကဘယ်မှာထားလိုက်လဲအောက်ကထားလိုက်ပြီအဲ့ဒီလိုတက်ကြွမြင့်မောင်နေတဲ့စိတ်ထားရှိနေတဲ့ပုဂ္ဂိုလ်ဒီငါဘုရားကိုနှစ်သက်မြတ်လို့တဲ့ပုဂ္ဂိုလ်ဟုတ်သလားဟုတ်ဘူးနှိမ့်ချတဲ့စိတ်ထားရှိရအရာရာမှာအမြဲတမ်းအောက်ကျခံပြီးတော့နေတတ်တဲ့စိတ်ထားရှိရတယ်သူ့ဘက်သူအပေါ်ကနေခြင်းလည်းနေပါစေဘယ်လိုနေကိုဘာဖြစ်သွားမလဲမဖြစ်ပါဘူးကိုတရားရရင်ရတာပဲကိုရတတ်တဲ့တရားတွေမတရားဖြစ်သွားမလားမဖြစ်ပါဘူးဟုတ်တယ်မလားကိုကသမာဓိထူထောင်နိုင်တယ်ဆိုလို့ရှိရင်သူ့ဘက်သူအပေါ်ကနေအောက်ကနေကိုသမာဓိရလျှော့ကျသွားမလားဒါပေမဲ့ကိုကနေပြီးတော့မခံကျင်တဲ့စိတ်တွေပေါ်လာပြီဆိုရင်တော့မြေရည်လေးတွေကတော့ကြာလာပြီဆိုရင်တော့အဲ့ဒီတမာရီလေးလျှော့ကြမသွားနိုင်ဘူးလားလျှော့ကြသွားနိုင်နော်သို့တော့မိမိကအကြောင်းညီညွတ်လို့ဝိပဿနာပိုင်းရောက်ပြီးမညာဘုံညာရပြီဆိုကြပါစို့အဲ့ဒီမညာဘုံညာကတော့လျှော့ကြရောဓမ္မတာမရှိပါဘူးသူဟာသူဘယ်လိုပဲပြောကိုမညာဘုံညာဟာလျှော့ကြသွားနိုင်တယ်ပျက်စီးသွားနိုင်တဲ့သဘောရှိလားမရှိပါဘူးဒါကြောင့်သူတို့ဘက်ကအပေါ်စည်းကဆက်ဆံပြီးဖြစ်စေမဆက်ဆံပြီးဖြစ်စေမိမိဘက်ကတော့အမြဲတမ်းနှိမ်ချတဲ့စိတ်ထားရှိဖို့မလိုဘူးလားလိုအပ်တယ်ဒါကဘုရားရှင်နှိမ့်ချိတ်တဲ့စိတ်ထားပဲမောနိယကျင့်ဝပฏิပတ်ကိုကျင့်တဲ့ပုဂ္ဂိုလ်ဒီနှိမ်ချတဲ့စိတ်ထားရှိရမယ်ဒီလိုဘုရားရှင်ကပြန်ပြီးတော့အမိန့်ရှိတယ်နော်အဲဒီတော့နောက်တစ်ခုယတုနကံတံဗနတိယံပုရံတန္တမေဝတံအတ္တကုံဘုဗမောပါလောရဟတောပုရောဟပန္တိတောယံအကျဉ်ယေဩဒီကဥနကံမပြေပဲရုပ်လျော်၍နေ၏
Dan to ye me pi de odika tanati atami yue nida be Bombing cut no? Ya ajin ye odika pura pile yashi dan to ye pi nida odika tanda mewa nyin da yue nida le hoti pibe Ye pi nida oga bombing cut Makapu Yizagaliga Dadana ye pimba male atinya de upama lady no? Ada gombu bamo balor hado buroha bandito Balor lumaidiga ada gombu bamo ye me bire ye teweda shire one dula be Papilo bombing kalolo no Kuniale bombing kata Edilo bombing candidate boko myoko fiashinga bedo biole Bala lumaidi Pendero era punjara hola Punya le tu sombioni bidulur matine no. Ye mabire origa bombing kani de mangeme suyeno lumaila lulima pinya sila lumai de atang mira go piasinga manichai no. Rahado burowa bandido pinya si drogo niga rahado burowa ye bire one dulidani ni ye bire oga bombing kadla maka atang mira Mimi filosofi sekali, kok ni biar ni dia buku dia. Pinya sih terlalu ni hoya lah. Belum jalan. Ya jalan, nak punya tu biar nyoda sama, nyoda tu, biar macam ni, no. Ada mula. Kaya biar ni lah, no. Biar tenaga, ini ama bola le. Belum bola le. Acha kadama buddha tamano dhamma dedana vyavada hodawa buhumba tadidi imina tamadina yantamano di gada maha ke sinpya dilo soyin sinpya ga ba philoတရားတွေတော့ဟောင်းပါခတ်ပြီးတော့ဟောနေရတယ်တဲ့ခက်ပုံပါနော်စကားများပြောရင်ပညာရှိမဟုတ်ဘူးဆိုလို့ရှိရင်အရှင်ဘုရားကဘာဖြစ်လို့စကားတွေဒီလောက်အများကြီးထိုင်ပြောနေရလဲတဲ့ဟောနာရကရဲ့စိတ်ထဲမှာဖြစ်လာပြီခက်ပုံပါဒီတော့တရားဟောရတာလွယ်ပါမလားWell, no. Only let Gongo a decam and do it, no? Payashino a decam did a solution, a deed of cam and do the Hodamula. Only a do of Jolly the door of Beluga, Hodamula. Debo Langara, Lampa, these no? Hero Buddha Damana, Buddha and Dihudo, Yahando, the Baga, a Shampia Buffalo, the Diadina, Hojabuya, address Jonjari, the Lord of Sabi, Homo Capito, Honia, the land, Dilu Mevoya, address Satan, people, Lare. Any Yadani go fishing at the Yaso Jaga, Gadali Naku Sebi Hoa, Yane Yandamano Bahomba, the Ubeda, Ata, the Nida, Zanando, Damande, the Zanando, Bahuba, the Mano, Buddha, the Mana, Amiyaro Mudo, Piasindia, Ajedia, Zagago, Bahomia, Zaba, the Hojaro Mui. Dantum Yaso Hojaro Muadodia Zagadiga Ubeda Ajo Ajon Ne Sessa Dodia Zagadi Dali Hodi Pibabi Adadini Dan Ajozi Bon Ne Shendualia Sidodia Zagadi Dali Hodi Pibabi Buddha Damana Amia Nide Ngavia Diari Hoda Mane Davine Ngavia Honi de Diariga Ubeda Ajondia Ajodia Ne Bizon Nide Ajonele Bizone a young hele is on it. Hida, a Josie one is such needed the Azgari, Kide, Josie Vale. Naviaji, the Azgariga, Lucanda, Logide, Bogo, address Lucanda Goyazi, Nine, Nachanago, Logide, Bogori, address Nachanda Goyazi, Nine, Yamachanago, Logide, Bogori, address Yamachanda Goyazi, Nine, Nivan Chanago, Logide, Bogori, address Nivan Chanago Yazi, 9 days the Azgari Kide, no? Dana Odisina Zaydan de Pianwe Bido, Bionia de Biohonia de Hondi de Diamuro, Mohu Tabina Nilo Holiday Chinkamale, Abisago Zana Dodama de Dedi, Niwadami de Doniba Ben Sofa Hodoa, Abisago de Gazi, Absent Doga, Divadabi de Balon Dolebe, Dindo Hoja Hoja Mugadi Sido. Niba Ben Zoa, a gem a gem Babi Zadia Tinja Machine Darling Hodowa Pive Zana Tiadogo, Botomia City Zana Diadogo Tamandia Dogo Zana Dodi Didi Hojaro Mubabe
ထိုဘုရားရှင်ကတဏီလုံးထိုင်ပြီးတရားဟောခြင်းလေဟောပါစေတဏမာနဒိဋ္ဌိခေါ်တဲ့သန္တရာကိုချက်ထွင်တတ်တဲ့ပပိစ္ဆတရားတွေထင်ရှားမရှိဘဲတည်းလေဘုရားကတရားဟောနေတာပါဟောလိုက်တဲ့တရားတွေဟာလေဇာနံသောဓမ္မံတေတိတိသောထိုဗုဒ္ဓသမဏအမိယာသောယဟန်တော်သည်ဓမ္မတရားတော်များကိုဇာနံတော်သိရှိသည်ဖြစ်၍သာလေတေတိတိဟောကြားတော်မူပါပေ၏ဘုရားရှင်ကဒီတရားတွေကိုတဏီလုံးထိုင်ဟောနေတယ်ဆိုတာကမသိဘဲနဲ့ဟောတာတော့မဟုတ်ဘူးသိလို့သာလေဟောနေတယ်နော်ဘာဖြစ်လို့လဲတတ္တဟိတဗဝစီကမ္မဉာဏနုပရိဝတိဘုရားရှင်ရဲ့ဝစီကမှန်သမျှသည်ဉာဏ်တော်ဤနောက်သို့အစဉ်တစိုက်လိုက်ပါပြီနေတယ်မသိဘဲနဲ့ရမ်းပြီးဘလဘွားပြောနေတာတွေကိုပြောနေတာမျိုးဟုတ်သလားမဟုတ်ပါဘူးနော်ဧဝံတေသင်္တောသဣမတဟိတံဣမတဟိတံတိနာနာပဂရတောဇဏံသောဘဟုပါတတိဧဝံတေသင်္တောဤသို့ဟောကြားတော်မူကြသည်ရှိသောဣဒံဤဒီကအတ္တထိုပုဂ္ဂိုလ်အတွက်ဟိတံအကျိုးစီးပွားရှိတဲ့တရားစကားပါပေတိဣဒံဤဒီကအတ္တထိုပုဂ္ဂိုလ်အတွက်ဟိတံအကျိုးစီးပွားရှိတဲ့စကားပါပေတိဣတိဤသို့နှလုံးပဲ၍နာနာပဂရတောအထုထုအပြပြသောနိလံအဖြစ်သောထိုဘုရားရှင်သည်ဓမ္မတရားတော်များကိုဇာနံတော်သိရှိတော်မူလျက်တည်းဘဟုများစွာပါတဲ့တိဟောကြားတော်မူပါပေ၏ဒီတရားကဒီပုဂ္ဂိုလ်အတွက်အကျိုးရှိတဲ့တရားစကားဖြစ်တဲ့ဒီတရားကဒီပုဂ္ဂိုလ်အတွက်အကျိုးရှိတဲ့တရားစကားဖြစ်တယ်လို့ဒီလိုထင်ရှားသိပြီးတဲ့အချိန်ခါကြတော့မှဤအမျိုးမျိုးဖြင့်သိတဲ့တရားတွေကိုများစွာဟောကြားတော်မူခြင်းသာဖြစ်တဲ့နကေဝလဘုဗ္ဗဏိတယကေဝလံတတဘုဗ္ဗဏိတယစကားများတဲ့အတွက်ကြောင့်နဗတတိဟောကြားတော်မူနေသည်ကမဟုတ်စကားများများပြောတတ်လို့ဟောနေတာမျိုးဟုတ်သလားမဟုတ်ဘူးနော်လိုအပ်တဲ့အတိုင်းအတာအဖြစ်ဟောနေတယ်ဟောလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲယောဇာဇနံတယတတောဇနနာပဇနနာဘဟုပါတတိသမုဏိမောနမရဟတိသမုဏိမောနမစ္စကာယောဇာအကျင့်ပုဂ္ဂိုလ်တိကဇနံတောတရားတော်ကိုသိရှိလျက်တယတတောစောင့်စည်းသောစိတ်ဓာတ်ရှိ၏ဇနံတောတရားတော်ကိုထင်ရှားသိလျက်ဘဟုများစွာနဘတတိမပြောဆိုတတ်သမုဏီထိုကဲ့သို့သောယဟန်တော်သည်ကမောနအမိယတဲ့အရတ္တမေညာကိုအရတိထိုက်တံပါပေ၏သမုဏီထိုယဟန်တော်သည်ကမောနအမိယတဲ့အရတ္တမေညာကိုဣဇဂယာလိရနိုင်ပါပေ၏အဲ့ဒီပုဂ္ဂိုလ်ကဘာပြောတာလဲဧဝံတဝတ္တပညုတ္တညာနိနသမဏကတောဗုဒ္ဓသမဏောဇာနံသောဓမ္မတေတိတိဇာနံသောဘဟုပါတတိတေနတေတိတံဘာနဓမ္မနိဗ္ဗိဒဘာဂိယေနေနေဝနိဗ္ဗိဒဘာဂိယေနေဝညာနိနယောဇဇာနတယတတောဇာနနာဘဟုပတတိသမုဏိမောနမဟရဟတိသမုဏိမောနမစ္စကာဧဝဤသို့လျင်တဝရှိဥစွာသဗ္ဗညုတညာနိနသဗ္ဗညုတညာတော်မြတ်ဖြင့်သမဏဂတသဗ္ဗညုတညာတော်မြတ်နှင့်သမဏဂတောပြည့်စုံသောဗုဒ္ဓသမဏဗုဒ္ဓသမဏအမိရတော်မူသောဘုရားရှင်သည်ဇာနံတော်တိလည်းရဲ့သောထုဘုရားရှင်သည်ဇာနတော်တိတော်မူလျက်ဓမ္မတရားတော်မြတ်ကိုတည်တည်ဟောကြားတော်မူ၏သောထုဘုရားရှင်သည်ဇာနတော်တိတော်မူလျက်ဘဟုများစွာပါတတိဟောကြားတော်မူ၏သဗ္ဗညုတဉာဏ်တော်နှင့်ပြည့်စုံနေတဲ့ဘုရားရှင်ကတရားတော်ကိုဟောတဲ့အချိန်ခါမှာသိပြီးသာဟောတယ်သိပြီးတော့သံနှင့်များစွာသောတရားစကားကိုပြောကြတော်မူတယ်ဒီနာထိုအကြောင်းကြောင့်ဒီတိတံဓမ္မဟောကြားတော်မူသောတရားတော်ဒီကနိဗ္ဗိဒဘာဂိယေနေဝကိလေသာတုအဆိုင်ခဲကိုဖော်ခွဲဖြိုးစည်းခြင်းကစွန့်နိုင်သည်သာလျှင်ဖြစ်သောဉာဏ်နိနာဉာဏ်တော်နှင့်ယောဇာခြင်းပုဂ္ဂိုလ်သည်လည်းဖက်ဇာနတော်သိရှိသည်ဖြစ်၍တယတတော်စောင့်စည်းသောစိတ်ဓာတ်ရှိ၏တရားနာလိုက်တဲ့ပုဂ္ဂိုလ်ဘုရားရှင်ကသိလို့ဟောလိုက်တဲ့တရားကိုသူကနာယူပြီးတဲ့အချိန်ခါမှာလက်တွေ့ကျင့်ပြီးရုပ်တွေသိပြီးနာမ်တွေသိပြီးအကြောင်းတရားတွေသိပြီးအကျိုးတရားတွေသိပြီးအကြောင်းတရားတွေကဒီယုံနာကြောင့်ကျိုးသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ရှုလိုက်လို့လေယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုထိုးရင်းသိပြီအဲ့ဒီလိုသိနေတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘာဖြစ်တယ်လဲအဲ့ဒီပုဂ္ဂိုလ်ရဲ့ဒီဉာဏ်ကိုနိဗ္ဗိဒဘာဂိယဉာဏ်လို့ခေါ်ပါတယ်ရာဂဆိုတဲ့ကိလေသာဒုအဆိုင်အခဲဒေါသဆိုတဲ့ကိလေသာဒုအဆိုင်အခဲမောဟဆိုတဲ့ကိလေသာဒုအဆိုင်အခဲမာမနာဣဒ္ဓမစ္စရိယအစရှိတဲ့ကိလေသာဒုအဆိုင်အခဲတွေကိုဖြိုခွဲဖောက်ထွင်းခြင်းကစွန့်နိုင်တဲ့ဉာဏ်အမြင်စဉ်းစားကြည့်လားနော်လက်တွေ့ရှုနေတဲ့ပုဂ္ဂိုလ်တွေဒီထဲမှာလည်းပါဒံတော့ပါပါတယ်ယုံနာဉာဏ်ကြောင့်သင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ကိုကိုယ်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 ရှင်းရှင်းလင်းလင်းမြင်နေပြီဣဇဒပဲကြည့်မိဒ္ဒပဲကြည့်
Yodia Vegigi, Nadia Vegigi, a Vegigi, Naga Vegigi, Bisoban Vegigi, Venia Meso Tinkaradia, Manamiago, Lambi, Chile, Alo Chibi Pianid, Anisa Diave, Chichim Yajiv, Anisa, Kanyade, Duka Diari, Mabiasive, Ajay, Kaima Hitara, Afi, Dini, Adam Mode, another Diari, Lo Totin Thief. I did a DC Boguet, Mandama, Tinkara Diari, upon it, Toaching Kama, Dreda Memondi, Ragadia Piomla, with you. In the Garanieri, Anisa Jeduka, another Ajago of Mandan Totu Madimusre, Mohadiago Piomla, Mamana is the mystery at Diari, Tochigama Chiquin Piomla. Didiaga Nabe, Didiaga Nahabe, Didiaga Naya, Adabe, so that Ditanazo Manaza did it, Chiquin Piomla, Misidabu, Taja, Di, then Garanieri, Anisa Ajaduka, another Ajago, Trimpo, they needed the Adiniani, Gilida, do a saying Kago, Pure Crab, Paul Twinning as one in it. Nyama Pifula. Pibi, Daja. Any Yanina, Bizoni, Bogoga, Bafile. Nibida Bagi, anyone Yanina, Gilida, do a sangago. Hogwell, children, as one any Dalim Pito, we bought an Anyani, your Ajimbogo Diga, Zanazanado, this is here, Nayada, Mimi, a Sitago, Saudi, Twitching Kama to Bogoga. Mimi Singling, Saudi Musra, Bomlabula, no? Soundless Saudi, Sujazo. The Ashuron Saudi should be the Chingajero, Masaudi Musino, Bones and Java, Majao. The Ashuron Saudi should be the Chinkamale, Saudi, the Yalega, Naga Tajamago, Banibi, Elila Saudi Bogo Bafile, Zana no Nabahu, but that is Zana, Zana, this is the people whom Yazana, but that is the Gama Bureau, the Kamyamia Tobogo, Mabioro, Bafile, Mango Duga, Tidavi, no? That Moni Mona Haradi, that Moni Togedo Yandodiga, Mona Haradamenyago Haradi, Yashi Jinga Taitan Babi, the Moni Togedo Yandodi, Mona Mona, Amiyade Haradamenyago, Izaga Yale, Yahay Babi, Yashi Goyale, Taitan, Yale, Yahay, Belubugule, Zagam Yamia, Mabiore Bogo, Belo Zagamia, Yamia Majorale. The mirror, the Gamia Mabiora, Barigo Dile, then Garadiadoye, and Nisa Ache, Duka Ache, another Achedigo. 220 did the Wibana Yanga, Raga so that Gilida do a sanke, Dona so that Gilida do a sanke. Mohamana is a mystery assassin, Gilida do a sanke, Chokwe, Paul Twinning has son name. And Gilida do a sanke, Chokwe, Paul Twinning has son name. Wibadana Nya Amien. Yezo needed, we bought an Yamshit, then Caradiado, Anisa Jeduka, another Jago, Totwin, needed a dinner sheet at Topogodi, Kayagan something who she there, was in Gangole something who she there, Manoganigo something who she. You look a dinner neck, Kayagan was in Gamanoganigo, something who she there, Bogodi, Nabahu, Badadi, Saga Kamyamya, Mabioba Wood. I lose a guy Kamyamya, Mabiore Bogodi, Bafile, that Moni, Mona Harahadi. Tozaga Kamyamya Mabiore, Muni Amia did handle the Mona Amia need Rada Menyago, Yame Sunye, Yade Bogu Chide. Bamuni Mona Mizaga, Mona Amia de Rada Mego, Yale, Yahin Babile, Dilu Fiasinga, Dinarogo, Sonta like Bare, no? I know Dinarogo, Sonta like the Chinkama Bafitale. Tando Giovanna Gatiro, Didu Tani to Abiso Hodi. Tatani, the one Bosayadi. Tanto Moni Yajo Bani Sessa needed. Nalaga, though Dandia did not own Yago, the Wajana Yadi Pive. Nalaga Tiro Nalaga, Matimia did do Tani do Yodo Ayatana Done, a boy so alone never the Bogodi, Hodi Chica Levi. Don't Yodo Ayatana Done, and Luti never. Father? Tatani, Piakin go Pumi Yajin, the one Diago Najaya Jin. Usaya Dian Sando, Mimian Jinelago, Ido, Tido, Dani, don't you know Ayatana don't night. Abe so alone never the Bogodi, Hodi Pika Levi. Piajango Pumia Jinela, alone never Bogo Chidore. The Yadogo Nota, Nayuboya, and alone never a Bogo Chidore. The Yane Badabi, Monia Geo Bribane Badabido, Nota, Mimian Leotabuya, Adwelle, alone never a Bogo Chidore. So he did not bring your Danibadana said of one down one day, one number wait her. Otto Nalagamati did not bring your Dani, didn't he go be so the Chinka Gala night. But then I said, Jinyo don't say that he did.
ဘဂဝတံဘုံတော်၆ဆုံးတကောကုံနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုယ်တိတ်တဝါရှိခိုးပြီးဝနံတော်အတွင်းသို့ပဝိတော်ဝင်ရောက်တော်မူခဲ့လေပြီဘယ်နဲ့တော့ဒီကကြီးတွေအရှင်နာလကမထေရကတော့နာလကတုတ်တန်ကြားပြီးတဲ့အချိန်ကဘာလုပ်တယ်တော်တဲ့ဝင်သွားပြီဒီကကြီးတွေကိုဘယ်ထက်ဝင်ကြမလဲအဲ့ဒါပဲဗဇက်ကတော့ပြောတာပဲနိဗ္ဗာန်တပြည့်တော်တို့ကလိုချင်လို့လာတာပါတဲ့ပြီးသူတို့ကဘယ်ထက်ဝင်မလဲမြို့ထဲဝင်မလားရွာထဲဝင်မလားရွာထဲလည်းဝင်မယ်မြို့ထဲလည်းဝင်မယ်တော်တဲ့ဝင်တာဟုတ်ကဲ့နော်မဟုတ်ဘူးစဉ်းစားကြနော်အရှင်နာလကမထေရကစိတ်တိတ်ကြီးညိုသွားတယ်သူကကြီးညိုတဲ့ပုဂ္ဂိုလ်ကိုပြန်ကြည့်လိုက်ရင်ဂရေ80အမွေဆက်ခံနိုင်တဲ့ဆွမ်းအားရှိတဲ့ပုဂ္ဂိုလ်ကလူကျော်လူလှပါရှုံရှုံတော့တာကြီးအိုးမင်းမစွမ်းကြီးဟုတ်သလားမဟုတ်ပါဘူးဂရေ80လောက်လဲသူကအမွေဆက်ခံရမယ်ယောက်ျားကောင်းတစ်ယောက်လည်းဖြစ်တယ်ဒီကကြီးတွေဘယ်နှဂရေလောက်များရှိနှိမ်ချပြောတာမဟုတ်ဘူးနော်စဉ်းစားကိုယ့်ဘဝလေးကိုယ်ကမဲ့လွန်းလို့ဘုန်းကြီးကပြောနေတာနော်ကဲဘုရားရှင်ကိုကြည်ညိုတဲ့စိတ်ဓာတ်ဖြင့်သူကတော့ဝင်သွားပြီဘုရားရှိခိုးယုတိဇာရှိခိုးပြီးတော့ဘုနာဟောဝတ္တဟံဘဂဝန္တပတိယတိလောလဘဝနာသနေတိဘုနာနှုတ်ထတဖန်ဟံဃာတိဘဂဝန္တဘုံလုံး6ပါးတကင်ဘုရားရှင်ကိုဖတ်တရားဖူမြင်တွေ့ရှိရဘမှုကဟောဝတ္တဩကောင်းလေစွာဣတိဤသို့လျင်လောလဘဝလျက်ပေါ်လောလိတိအဖြစ်ကိုနဇနေတိဘယ်တော့မှမဖြစ်စေနောက်ထပ်ငါဘုရားကိုဘူးတွေ့ရမယ်ဆိုရင်တော့သိကောင်းမှာပဲဆိုတဲ့ဒီလိုလျှက်ပေါ်လော်လေးတဲ့စိတ်ထားလေးကိုနည်းနည်းမှမဖြစ်စေဘူးဟောတစ်ချက်အယမန္တတတနိအဘိဇအယံဤကဲ့သို့သောလျှက်ပေါ်လော်လေးတဲ့စိတ်ဓာတ်ကိုမဖြစ်စေခြင်းဒီကအတ္တထိုအရှင်နာလကမထေရတန်တာ၌